ရုရှားရဲ့ကျူးကျော်တိုက်ခိုက်မှုခံနေရတဲ့ယူကရိန်းနိုင်ငံလက်နက်တွေဝယ်ယူနိုင်အောင်လို့ထောက်ပံ့မဲ့အစီအစဉ်သစ်တစ်ခုကို EU ဥရောပသမ္မဂကမနေ့တနင်္ဂနွေနေ့ကအကြေညာပါတယ်အရင်ကတိုက်ခိုက်ရေးလက်နက်တွေထောက်ပံ့ခဲ့တာမရှိတဲ့ဥရောပသမ္မဂအနေနဲ့ဒါဟာပထမဆုံးကြေညာလိုက်တဲ့အစီအစဉ်ဖြစ်ပါတယ်။ရုရှားအပေါ်အေးအေးပိတ်ဆို့မှုအသစ်တွေလည်းတိုးပြီးတော့ပြဋ္ဌာန်းချမှတ်ဖို့ EU ကကြေညာပါတယ်။တစ်ချိန်တည်းမှာပဲအမေရိကန်ပြည်ထောင်စုကလည်းယူကရိန်းအတွက်နောက်ထပ်အမေရိကန်ဒေါ်လာတန်350ပေးမယ်အကြောင်းနိုင်ငံရေးဝန်ကြီးအန်တိုနီဘလင်ကန်ကပြီးခဲ့တဲ့စနေနေ့ကကြေညာပါတယ်။အပြည့်အစုံကိုကိုသိန်းထိုင်ဦးပြောပြပေးပါမယ်ရှင်။ဥရောပသမဂ္ဂကယူကရိန်းကိုထောက်ပံ့မဲ့ယူရိုငွေတန်းနဲ့ချီသုံးဆွဲမဲ့စီစဉ်ရလေကြောင်းရန်ကာကွယ်ရေးစနစ်တင်ကားဖြင့်လက်နက်တွေတခြားစစ်မြေပြင်သုံးလက်နက်တွေနဲ့ယူကရိန်းစစ်တပ်အတွက်တခြားစစ်သုံးလက်နက်တွေဝယ်ယူဖို့ပါဝင်ပါတယ်။ယူကရိန်းတပ်ဖွဲ့တွေအတွက်ကြီးကားလိုကာကွယ်ရေးဟဲလ်မက်စေအုပ်ထုတ်စစ်မြေပြင်သူနာပြုသုံးဆောင်နဲ့လောင်စာဆီကအစာဝယ်ယူနိုင်ဖို့ထောက်ပံ့မှာဖြစ်ပါတယ်။ Another taboo has fallen.the taboo that the european union အရင်ကမလုပ်ခဲ့ဘူးဆိုတော့စောင့်ထိန်ခဲ့တဲ့သတ်မှတ်ချက်တခုမရှိတော့ပါဘူးစစ်ပွဲတွေမှာဥရောပသမဂ္ဂကလက်နက်တွေမထောက်ပံ့မှုဆိုပြီးတော့စောင့်ထိန်ခဲ့တဲ့စည်းမျဉ်းမှာအခုဒီစစ်ပွဲမှာတော့ယူကရိန်းစစ်တပ်ကိုကျွန်တော်တို့ထောက်ပံ့ဖို့လိုအပ်နေပါတယ်ဥရောပကော်မတီဥက္ကဋ္ဌဦးဆလော့ဘန်ဒေါ်လရန်ကလည်းယူကရိန်းကိုစစ်လက်နဲ့ထောက်ပံ့ရေးနဲ့တခြားရေးကြီးတဲ့အစီအစဉ်တွေကိုတခြားဥရောပသမဂ္ဂခေါင်းဆောင်တွေလည်းသဘောတူမယ်လို့မျှော်လင့်နေကြောင်းပြောပါတယ်ရုရှားအစိုးရကိုလိုလားပြီးဝါဒဖြန့်ပေးနေတဲ့RT နဲ့ Sputnik သတင်းဌာနတွေကိုပိတ်ပင်တာတွေအပြင်ရုရှားလေယာဉ်တွေဥရောပလေကြောင်းပိုင်နဲ့တဲမှာဖြတ်တန်းခွင့်မပေးဖို့အပြင်ရုရှားနဲ့နီးစပ်ပြီးယူကရိန်းကိုမသိမ်းပိုက်ခင်စီးရေးလေ့ကျင့်မှုတွေပူးပေါင်းလုပ်ခဲ့တဲ့ဘီလာရုစ်နိုင်ငံကိုလည်းပိတ်ပင်ဒဏ်ခတ်လိုက်ပါတယ်ဘီလာရုစ်နိုင်ငံအတွက်ရေးကြီးတဲ့ဆေးရွက်ကြီးသစ်လုပ်ငန်းဘီလက်မြေတန်နဲ့စတီးစတဲ့လုပ်ငန်းပေါင်းစုံအပေါ်မှာပိတ်ဆို့ဒဏ်ခတ်လိုက်တာပါအမေရိကန်ပြည်ထောင်စုကလည်းယူကရိန်းနိုင်ငံကာကွယ်ရေးအတွက်နောက်ထပ်အမေရိကန်ဒေါ်လာတန်350ပေးမယ့်အကြောင်းစနေနေ့ကပဲနိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်ကကြေညာပါတယ်။ရုရှားနိုင်ငံကတော့သူ့ရဲ့နျူကလ িয়ার ဟန်တာရေးတပ်ဖွဲ့ဝင်တွေကိုအသည့်အနေထားပြင်ဆင်ထားဖို့သမ္မတဗလာဒီမီယာပူတင်ကအထူးတက်လှမ်းထားပါတယ်။ NATO မှာမိတ်ဖွဲ့ကပြင်းထန်တဲ့ရန်လိုတဲ့ကြေညာချက်တွေထုတ်ပြန်နေတဲ့ဆိုပြီးနျူကလ িয়ার တပ်ဖွဲ့ဝင်တွေကိုတိုက်ခိုက်ရေးအထူးတာဝန်အသည့်အနေထားမှာရှိဖို့ရုရှားကာကွယ်ရေးဝန်ကြီးကိုသမ္မတဗလာဒီမီယာပူတင်ကအမိန့်ပေးခဲ့တာပါကုလသမဂ္ဂဆိုင်ရာအမေရိကန်သံတမန်ကြီးလင်ဒာသောမတ်စ်ဂရင်းဖီကတော့ရုရှားအပေါ်မှာနေတို့မာမိတ်အဖွဲ့ကချင်းချောက်မှုမရှိတဲ့အကြောင်းနဲ့ရုရှားဘက်ကတုံ့ပြန်ပြောဆိုချက်တွေကမလိုအပ်ဖဲတင်းမာမှုတွေပိုတိုးလာစေပြီးအားလုံးအပေါ်မှာချင်းချောက်မှုလည်းဖြစ်နေတဲ့အကြောင်းမနေ့ကလုံခြုံရေးကောင်စီစီဝေးပြီးမှပြောဆိုပါတယ်ရန်လိုပြီးမလိုအပ်ဖဲပြင်းပြင်းထန်ထန်ပြောဆိုနေတာတွေကိုလျှော့ဖို့သံတမန်ကြီးဂရင်းဖီကရုရှားသမ္မတပူတင်ကိုတိုက်တွန်းပြောဆိုပါရခင်ဗျာ